2025 ခုနှစ်ကတော့ van ရဲ့နှစ်လို့ပြောရပါမယ်။ဘာလို့လဲဆိုတော့2025နှစ်စမှာဆိုရင် van က flyweight တန်ရဲ့အဆင့်15အတွင်းတောင်ဝင်ရောက်နိုင်ခြင်းမရှိသေးပါဘူး။ဒါပေမဲ့2025နှစ်ကုန်မှာတော့ van ကတစ်နှစ်အတွင်း၄ဝဲထိုးပြီး flyweight တန်ရဲ့ champion တော့ထိနေပါပြီ။နောက်ပြီးတော့ van က2025အတွင်းတစ်နှစ်တာအကောင်းဆုံးတွဲဆိုင်စုတစ်နှစ်တာအတိုးတက်အထူးချွန်ဆုံးစုစတဲ့စုတွေကိုလည်းထပ်မံသိမ်းပိုက်ထားပြန်ပါသေးတယ်။ဒီလိုမျိုး van က2025တစ်နှစ်အတွင်းအရင်မြန်တိုးတက်လာပြီးတော့အခု2026မှာဆိုရင်တော့ထင် van က champion ခပတ်ကိုကာကွယ်ဖို့နဲ့နောက်ထပ်ခပတ်တွေထပ်မံသိမ်းပိုက်ဖို့အသင့်အနေထားနဲ့စောင့်ဆိုင်နေပြီပဲဖြစ်ပါတယ်။ဒါပေမဲ့လက်ရှိအချိန်ထိတော့ van ရဲ့နောက်ပြန်ဘက်ကဘယ်သူဖြစ်မလဲဆိုတာတော့အတိအကျမသိရသေးပါဘူး။ champion ဟောင်းပန်တိုဂျာကလည်းဒန်ယာကပြန်လဲတက်တာပြီးမကြေပွဲပြန်လဲထိုးတက်ချင်းနေတယ်လို့ rival ကိုအနိုင်ရရှိထားတဲ့မာနယ်ကတ်ကလည်း van ကိုစက်တိုက်ကိုစိန်ခေါ်နေတာဖြစ်ပါတယ်။နောက်ပြီး UFC ဘက်ကလည်း Japan Fighter လေးတက်ဆူနိုတိုင်ရိုနဲ့ပွဲတီပေးချင်နေသေးတာဆိုတော့ဘယ်သူနဲ့ထိုးရမလဲဆိုတာတော့ဆက်လက်စောင့်ကြည့်ရပါမယ်။